ရခိုင်ပြည်နယ်မောင်နှံဒေသမှာအစိုးရကမွတ်စလင်53ဦးကိုနိုင်ငံသားအထောက်အထားကတ်တွေဒီလအတွင်းထုတ်ပေးခဲ့ရမှာဥပဒေနဲ့အညီစစ်ဆေးခဲ့တာမရှိဘူးလို့ဒေသခံတွေကဆွဆွဲပြောဆိုနေကြတာဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးစစ်တွေနဲ့မောင်နှံမြို့မှာဒေသခံတွေတပြိုင်နက်ကန့်ကွက်ဆန္ဒပြကြတာဖြစ်ပါတယ်။ထောက်ကူရရှာစနေဥပဒေရှိဖို့တော့လောဘကဥဟောလို့တော်ယူတော့ဆက်စီပြေးလေ။အစိုးရအနေနဲ့နိုင်ငံသားစီစီရေးလုပ်ငန်းတွေဆောင်ရွက်ရမှာဒေသခံတိုင်းရင်းသားတွေပါဝင်စေပြီးစီစီရေးလုပ်ငန်းတွေဥပဒေနဲ့အညီမှန်မှန်ကန်ကန်ဖြစ်စေဖို့အတွက်အခုလိုတောင်းဆိုတာလို့စစ်တွေဆန္ဒပြပွဲဥဆောင်ပါဝင်သူတဦးဖြစ်တဲ့ဒေါ်စောသိန်းတန်ကပြောပါတယ်။သူတို့အကြောင်းကိုသူတို့ရဲ့မိသားစုနောက်ခံကိုတိုင်းရင်းသားတွေသာသိတယ်။အထက်ကအရာရှိတွေမသိဘူး။တိုင်းရင်းသားတွေနဲ့မတိုင်ဝင်ဘူးမတိုင်ပင်ပေးလဲပေးလိုက်တယ်။အဲ့ဒါကြောင့်ဒီတိုင်းရင်းသားဒေသခံတွေနဲ့တိုင်ပင်ပြီးတော့လုပ်ပါဒီကိစ္စကိုတကယ်လို့လက်လွန့်သွားပြီဆိုလို့ရှိရင်အဲ့ဒီကပြတွေကိုပြန်သိမ့်ပါဒီနေ့စစ်တွေမျိုးဆန္ဒပြပွဲမှာအစိုးရရဲ့နိုင်ငံသားစစ်စေးရေးကော်မတီမှာဒေသခံတိုင်းရင်းသားကိုယ်စားလှယ်တွေပါဝင်ခွင့်ရရှိဖို့ဥပဒေနဲ့မညီဘဲနိုင်ငံသားအသီးမှန်ပြုကပြားတွေထုတ်ပေးထားတာကိုပြန်လည်သိမ့်စီပေးဖို့နိုင်ငံသားအဖြစ်လိန်လဲရယူထားသူတွေရှောက်ထားသူတွေနဲ့ဥပဒေမဲ့ဆောင်ရွက်နေသူတွေကိုအရေးယူအပြစ်ပေးဖို့ရခိုင်မျိုးသားပါတီစစ်တွေမြို့နယ်ကအမှုဖွင့်တိုင်ကြားထားတဲ့ပြည်내လဝကဦးစီးမှုကိစ္စကိုတရားဥပဒေနဲ့အညီအမြန်ဆုံးအရေးယူနိုင်ဖို့တို့ကိုတောင်းဆိုခဲ့ကြပါတယ်အစိုးရရဲ့နိုင်ငံသားစီစီရေးဆောင်ရွက်ချက်တွေဟာပွင့်လင်းမြင်သာမှုမရှိသလိုပြီးခဲ့တဲ့နှစ်ကဘူတိတော်မျိုးကမိဘနှစ်ပါးကိုနိုင်ငံသားစီစီခြင်းမပြုရသေးတဲ့မွတ်စလင်အမျိုးသမီးငယ်တဦးကိုအစိုးရကဥပဒေနဲ့မညီဘဲနိုင်ငံသားအဖြစ်ခွင့်ပြုပေးလိုက်တဲ့ဆိုတဲ့ဒေသခံတွေရဲ့တန်တရားကိုပုံမူကြီးထွားစေခဲ့တယ်လို့ဆန္ဒပြသူတွေကပြောပါတယ်။ပြည်နယ်လဝကအရာရှိကမွတ်စလင်တွေကိုနိုင်ငံသားပေးတဲ့ကိစ္စဟာအထက်အမိန့်အရပေးတာလို့တုံ့ပြန်ပြောဆိုတာကြောင့်ဒေသခံတွေဘက်ကလက်ခံလို့မရနိုင်ဘူးလို့ဆန္ဒပြပွဲအတွက်ဥဆောင်ရမှာပါဝင်တဲ့ဦးအောင်ထေးကပြောပါတယ်။အထက်ဆိုတာတွေတခွန်းနဲ့စကားလုံးတခွန်းနဲ့နဲ့ပဲသူတို့ကပြီးနေတယ်အထက်အမင်းရပြည့်တယ်တဲ့အထက်အမင်းရပြည့်တယ်ဆိုတော့ကျွန်တော်တို့ဘေးအကိုယုံကြည်ရမလဲအဲ့လိုမျိုးဖြစ်နေပါတယ်အဲ့တော့အစိုးရကပြည်သူကိုတိတိကျကျရှာပြပြီးတော့ပြင်းမယ်ဆိုရင်ဒါပြည်သူကလက်ခံနိုင်တယ်ဆိုရင်ပြေးပါဥပဒေနဲ့အကျုံးမဝင်သူတွေကိုနိုင်ငံသားပေးလိုက်တဲ့ကိစ္စဟာဒေသခံတွေအတွက်အန္တရာယ်များတဲ့လုပ်ရက်တစ်ခုအဖြစ်ရှုမြင်တယ်လို့ဆန္ဒပြပွဲမှာပါဝင်ခဲ့တဲ့စစ်တွေမြုပ်ကန်ဒေါ်ကြော့စိန်ကပြောပါတယ်အခုတောင်ဝင်ရှိဆုံးလူကညီမတို့ဒီရခိုင်ပြည်မှာဆိုလို့ချင်းဝင်းကြီးချုပ်ကြည့်ပါတယ်ဝင်းကြီးချုပ်ကလည်းဒါကိုဘာမှလဲသူကပြည်သူလူထုကိုလည်းခြံလို့မပြဘူးနေစေးရောက်ဝင်းကြီးကလည်းခြံလို့မပြဘူးဒါဝင်းဝင်းလေးလေးသူတို့ကခြားပြရမယ်နိုင်ငံသားပြည်သူနဲ့လူနိုင်ငံသားမပြည်သူနဲ့လူနိုင်ငံသားမိဘနှစ်ပါးကမွေးဖွားတဲ့လူကိုနိုင်ငံသားပြရတာအကြောင်းမဟုတ်ပေမဲ့ခုဝင်လာတဲ့ဘင်္ဂလီတို့ကအကုန်လုံးဒါနိုင်ငံသားပြခွင့်ပေးလိုက်လို့ဆိုလို့ချင်းညီမတို့ရခိုင်ပြည်သူလူနဲ့အင်မတန်မှအန္တရာယ်ကြီးပါတယ်ဒီနေ့စစ်တွေမျိုးကဆန္ဒပြပွဲမှာဒေသခံ400လောက်ပါဝင်ခဲ့ကြတာဖြစ်ပြီးမောင်နှံမြို့မှာတော့လူပေါင်း200ကျော်လောက်နဲ့ခရိုင်မြို့နယ်လဝကရုံးရှိကိုချီတက်ဆန္ဒပြခဲ့ကြတာဖြစ်ပါတယ်ခင်ဗျာ။